Okay စနေဖြစ်တယ် anyway ပထမဦးဆုံး Unity ရဲ့ဒီ preference maybe ဟိုဟာဆိုရင် Windows ဆိုလို့ရှိရင် edit ထဲမှာရှိနေလိမ့်မယ်အဲ့ဒီ edit ထဲက preference ဆိုတာတစ်ချက်နှိပ်လိုက်လို့ရှိရင် external tool ဆိုတဲ့ထဲမှာဒီ Android SDK ရဲ့ဟို Java SDK ရဲ့ Android SDK ရဲ့လမ်းကြောင်းပေးရတော့ Java ဆို Java ပေး Android ဆိုလို့ရှိရင် Android root folder ပေါ့နော်အဲ့ဒါပေးလိုက်ရင်ရပြီပြီးသွားလို့ရှိရင် project ထဲက base setting တွေကပုံမှန်ဒီလိုမျိုးဖြစ်နေလို့ရှိရင် Android ပြောင်းရင်တစ်ခါ Switch platform တစ်ချက်နှိပ်လိုက်ဆိုတော့အထဲမှာများရင်များသလောက် access တွေများရင်များသလောက်ချိန်ကြာလိုက်မယ်Okay ပြီးတော့နောက်တစ်ချက်ကဒီဘက် company name ဆိုတဲ့နေရာမှာများသောအားဖြင့်ကိုယ့် company နာမည်ထည့်စသဖြင့်ထည့်ကြပါတော့အဓိကလောက်ရမှာကအဲ့ဒါရဲ့ဒီဘက် other setting ဆိုတဲ့နေရာမှာဒီ bundle identifier package name ပေါ့နော် package name နေရာမှာပြဿနာတစ်ခါလေးရှိတတ်တယ်ဆိုတော့ဒီ default တိုင်း copy company name ပါညာထားလို့မရအောင်ပြီးတော့ဒီ API level ကဒီမှာက 4.1 ကနေ 7.1 လို့ပြောရမယ်ကိုယ့်ရဲ့ SDK ထဲမှာအဲ့ဒီဟာတွေမရှိဘဲနဲ့ဒီ minimum API ကိုသွားပြီး select လုပ်မိရဆိုလို့ရှိရင်ဘေးထုတ်လိုက်လို့ရှိရင် error တက်တတ်တယ်ဆိုတော့အနည်းဆုံး 4.4 လောက်ကနေပြီးတော့3လေးရှိရအခုချိန်ကကျန်တာတော့ automatically highest ပဲဖြစ်လိမ့်မယ်ဒါပြီးရင်တော့ဒီတိုင်းဘေးထုတ်လိုက်ရင်တော့ offline testing ရပြီပေါ့နော်နောက်ပိုင်း online မှာဒီ Play Store ပေါ်တင်နေတယ်ပါဆိုရင်တော့ publication setting တွေပါနည်းနည်းကင်ပေးရတယ်။ဒီလောက်ပါပဲ။ကျေးဇူးတင်ပါတယ်။